ကဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ဒေါက်တာကောင်းထပ်ပါโอเคလက်ရှိတော့ကျွန်တော်မြန်မာ Times Channel မှာဓာတ်ပုံဌာနဒါရိုက်တာအနေနဲ့လုပ်နေပါတယ်ပြီးတော့ freelance photographer အနေနဲ့ channel UN တို့ Char NGO တွေနောက် international သတင်းစာတွေနဲ့ news agency တွေအတွက် assignment တွေရိုက်နေပါတယ်ခင်ဗျာအော်အဓိကတော့ကျွန်တော်အနေနဲ့ဟိုပထမတစ်ချက်ကခုနကလိုပေါ့နော်အဲ့လို adventurous ဖြစ်ရတဲ့ lifestyle ကိုကျွန်တော်ခြိုက်ပါတယ်စွန့်စားသွားလာတော့နောက်တစ်ခုကကျတော့အာဒီဖြစ်နေတဲ့ကျွန်တော်တို့ဓာတ်ပုံသတင်းတော့တယောက်အနေနဲ့ပေါ့နော်ကျွန်တော်တို့ရဲ့ဟိုဒါပြည်သူမှလည်းသိဖို့ဆိုတော့ဟို right to information ပေါ့နော်သူကဟို information ကိုရဖို့အတွက်သိဖို့အတွက်ပြည်သူမှလည်း right ရှိပါတယ်ကျွန်တော်တို့သတင်းတော့ဒီအနေနဲ့ကြတော့လေဒီလိုမျိုးအခြေအနေတွေကျွန်တော်တို့မှသွားပြီးတော့သတင်းမယူရင်ဒီဖြစ်ပျက်တဲ့အခြေအနေကပြည်သူတွေလည်းသိနိုင်မှာမဟုတ်ဘူးပေါ့အဲ့တော့အဲ့ဒါကတော့ကျွန်တော်ရဲ့အဓိက driving force ပါပဲဟိုကြောက်တာကတော့ကြောက်တဲ့ကြောက်စိတ်ကတော့လူတိုင်းမှာရှိတာပေါ့နော်ဒါပေမဲ့ကိုဝါသနာပါတာနောက်ပြီးကိုလှုပ်ချင်တဲ့လှုပ်တစ်ခုဟိုကဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ပဲတွန်းပို့သွားတာပါကျွန်တော်အရင်ကြိုက်တဲ့ဓာတ်ပုံသတင်းတော့တယောက်ပေါ့နော်ဟိုသူကလည်းအခုလက်ရှိမှာအသက်ရှိထင်ရှားရှိနေတဲ့အာစစ်တရင်တော့တယောက်ပေါ့ James Natchway ဆိုတာသူပြောတဲ့စကားဆိုရှိပါ pushing the limits ဆိုတာသူကဟိုအစပိုင်းမှာတော့ကိုကကို limit ကဒီလောက်ပဲပေါ့ကိုကြောက်တယ်ပေါ့နော်တဖြည်းဖြည်းနဲ့တိုးဝင်နေပဲတဖြည်းဖြည်းနဲ့ရှေ့ကိုကတ်သွားနိုင်တာပေါ့အဲ့ဒီသဘောမျိုးပါပဲအစပိုင်းမှာတော့ဟိုစိုးရင်လာလန့်လာကြောက်တာတော့ရှိတာပေါ့နော်တဖြည်းဖြည်းနဲ့ပဲ push လုပ်ရင်းနဲ့ပဲအာလုတ်ဖြစ်သွားတယ်လူယူဆပါတယ်ဟုတ်ကဲ့ကျွန်တော်ကိုကျွန်တော်လည်းရန်တက်တိရေလို့တော့မယူဆပါဘူးဒါပေမဲ့ pushing the limits ဆိုတော့ဟိုကြောက်တော့ကြောက်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ရောက်တဲ့နေရာမှာကိုလုံနေတဲ့အချိန်မှာကျွန်တော်တို့အဓိက driving force ကတော့ကျွန်တော်ဓာတ်ပုံသတင်းတော်တယောက်အနေနဲ့ဟိုဘယ်လိုခေါ်မလဲကိုဓာတ်ပုံတွေကိုစောင့်နေတဲ့စာဖတ်သူတွေရှိမယ်ဟောကိုကဒီနေရာကိုအခြေအနေတစ်ခုကိုသူများမရောက်တဲ့နေရာတစ်ခုကိုရောက်သွားတဲ့အချိန်မှာကိုရဲ့တာဝန်ယူမှုအပိုင်းကကိုဒီကင်မရာတစ်လုံးနဲ့ဒီနေရာရောက်ပြီးတော့ဓာတ်ပုံမရိုက်ပဲပြန်လာမယ်ဆိုရင်ဒါတာဝန်မကျေဘူးလို့ကျွန်တော်စိတ်ထဲမှာကျွန်တော်ထင်ပါတယ်အဲ့တော့အဲ့ဒီစိတ်ကလည်းကျွန်တော်အများကြီးနောက်ကတွန်းပို့ပေးတယ်ပေါ့နော်နောက်တစ်ခုကကျတော့အာ pushing the limits ဆိုတဲ့နေရာမှာတော့တဖြည်းဖြည်းချင်းတော့ချက်ချင်းကြီးတော့နေရာတစ်ခုမရောက်ဘူးပေါ့နော်တဖြည်းဖြည်းချင်းအတွေ့အကြုံနဲ့အာဖြည်းဖြည်းချင်းတွင်းတွင်းနဲ့ပဲကျွန်တော်တို့ရဲ့ boundary ကိုရှေ့ကိုတိုးဝါနိုင်တယ်လို့ကျွန်တော်ယူဆပါတယ်